အိန္ဒိယနိုင်ငံကကလေးငယ်တွေမှာခရမ်းကျင်သီးတုပ်ကွေးလို့ခေါ်တဲ့အဖျားယောဂအသစ်တစ်မျိုးပြန့်နှံ့ဖြစ်ပွားနေတဲ့ပေါ့ကျန်းမာရေးပညာရှင်တွေကသတိပေးထားပါဗျ။မေလ6ရက်ကကီရာလာပြည်နယ်မှာအဲ့ဒီတုပ်ကွေးဗိုင်းရပ်စ်ကိုစတင်တွေ့ရှိခဲ့ပြီးတော့လက်ရှိအချိန်ထိယောဂဖြစ်ပွားမှု86ခုထပ်မံစစ်ဆေးအတည်ပြုထားပါဗျ။အဲ့ဒီဖျားနာမှုဟာအသက်5နှစ်အောက်ကလေးတွေမှာအဓိကဖြစ်ပွားလေရှိတယ်လို့သိရပါဗျ။အိန္ဒိယနိုင်ငံအရှေ့ပြားကအော်ရတပြည်နယ်တစ်ခုထဲမှာတင်ခရမ်းကျင်သီးတုပ်ကွေးဖြစ်ပွားတဲ့ကလေးငယ်26ဦးလောက်များပြခဲ့ပါတယ်။ဒီယောဂါဟာလူကြီးတွေမှာလည်းဖြစ်ပွားနိုင်ပေမဲ့အရွယ်ရောက်ပြီးသူတွေရဲ့ကိုယ်ခန္ဓာအစနစ်ကပုံမကောင်းမွန်တာကြောင့်ယောဂါဖြစ်ဖို့ခရင်ကြောင်သိရပါတယ်။ကလေးတွေမှာတော့သွေးလွန်တုပ်ကွေးလိုမျိုးယောဂါမျိုးဖြစ်ပွားသူတွေမှာကူးစက်နိုင်ခြေတိတိတတ်တာပုံများပါတယ်။ခရမ်းကျင်သီးတုပ်ကွေးဖြစ်ပွားရင်အသက်အန္တရာယ်ထိခိုက်နိုင်ခြင်းမရှိသလောက်နည်းပင်မဲ့လည်းကလေးတွေအတော်လေးမတက်မသားခံစားရရပါတယ်။ယောဂါဖြစ်ပွားရင်ကိုယ်လက်ကိုက်ခဲတာ၊ဖျားတာ၊နွမ်းနယ်တာတွေနဲ့အစာပြုတ်ပြီးတော့တချို့ကဝမ်းပြတ်တာ၊အော့အန်တာ၊ဗိုက်အောင်တာ၊အစစ်မြင့်လာခြင်းတွေပါခံစားရရပါတယ်။နောက်ပြီးတော့အရေးပြားပေါ်မှာအနီရောင်အကွက်တွေလည်းနေရာနှံ့ပေါ်လာရပါတယ်။ကီရာလာမှာစတင်တွေ့ရှိခဲ့တဲ့ခရမ်းကျင်သီးတုပ်ကွေးဟာယောဂအသစ်တစ်ခုဖြစ်ပြီးတော့ဘလို့ဗိုင်းရပ်စ်ယောဂပိုးကြောင့်ဖြစ်တယ်လဲဆိုတာကိုအတိအကျမသိရသေးပါဘူး။ယောဂကြောင့်ဖြစ်လာတဲ့အနီရောင်ကွက်တွေကဝိုင်းဆက်ပြီးတော့ခရမ်းကျင်သီးနဲ့တူတာကြောင့်ဒီနာမည်ပေးထားတာပါ။ယောဂကူးစက်ခံရပြီးရင်တစ်ပတ်လောက်အတွင်းတက်တက်တတပျောက်ကင်းသွားရပါတယ်။ဒါပေမဲ့ကျန်းမာရေးပညာရှင်တွေကတော့ပေါ်ပေါ်ဆဆသဘောထားရင်ပြန့်နှံ့မှုအရင်မြန်ဆန်သွားပြီးတော့နိုင်ငံရဲ့ကျန်းမာရေးစောင့်ရှောက်မှုစနစ်ပေါ်ဝင်ပြီးလာစေနိုင်ကြောင်းသတိပေးထားပါတယ်။အထူးသဖြင့်ကိုဗစ်ကပ်ရောဂါဆိုးကြီးရဲ့ချိန်ချောက်မှုတွေအကင်းမသေးသေးချိန်မှာနောက်ထပ်ရောဂါတစ်ခုကြောင့်ရှုပ်ထွေးမှုတွေဖြစ်သွားစေနိုင်တယ်လို့ဆိုပါတယ်။ဒီရောဂါဟာတလိပ်ဒရေအစရှိတဲ့ကရင်တွေကထွက်တဲ့ရေတွေကနေတဆင့်အဓိကကူးစက်နိုင်ပါတယ်။ခရမ်းကျင်သီးတုပ်ကွေးယောဂအတွက်တိကျတဲ့ကုသဆေးမရှိသေးဘဲနဲ့ယောဂလက္ခဏာလိုက်တတ်တာစီမဲ့ဆေးတွေသာသုံးစွဲနေတယ်လို့ဆရာဝန်တွေကပြောပါဗျ။ဒီယောဂဟာတခိုးရတန်ရှင်းမှုအားနေတဲ့ကလေးတွေမှာအဖြစ်များတာကြောင့်အကောင်းဆုံးကာကွယ်နည်းကတော့တခိုးရတန်ရှင်းမှုကိုဂရုစိုက်ဖို့သာဖြစ်ပါတယ်။နောက်တစ်ချက်ကယောဂဖြစ်တဲ့ကလေးတွေဟာအပြည့်အဝအနားယူသင့်ပြီးတော့အဲ့ဒီလိုမဟုတ်ရင်နောက်ဆက်တွဲမလိုလားအပ်တဲ့အကျိုးဆက်တချို့ဆွဲကျန်နေနိုင်တယ်လို့ကျန်းမာရေးပညာရှင်တွေကသတိပေးထားပါဗျ။နောက်ပြီးကလေးတွေကအနီကွက်တွေအနာဘိုးတွေကိုလက်သေးတွေနဲ့ကုတ်တာစိတ်တာမျိုးမလုံးမိဖို့လို့ပြီးတော့အဲ့ဒီလိုကြရင်ယောဂလက္ခဏာတွေကပုံမပြင်းထန်သွားနိုင်တယ်လို့လည်းသိရပါဗျ။